မင်္ဂလာညချမ်းပါရှင်မြပြည်တော်မိုးလေဝသနဲ့ဇလားဗီရာညွှန်ကြားမှုဦးစီးဌာနမှာ2022ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့ညနေ6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အမြင့်ဆုံးဖူချိန်များကတော့မြပြည်တော်မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ33ဒီဂရီစင်တီဂရိတ်97ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ37ဒီဂရီစင်တီဂရိတ်88ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖဲ့ဝင်ရရှိတဲ့ပုံရံကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တောင်ပိုင်းတို့မှာတည်ရင်တည်နေမှာတိတ်ထူထန်နေပြီးကျန်မင်္ဂလာပင်လယ်မှာတည်ရင်နေငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြို့ဝကျွန်းပေါ်ဒေသတွေမှာတည်ရင်တည်နေဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတည်ရင်တည်နေမှာတိတ်ထူထန်နေပါတယ်။မင်္ဂလာပင်လယ်ခြေနေရတော့ကပလီပင်လယ်ပြင်နေမင်္ဂလာပင်လယ်တောင်ပိုင်းတို့မှာတည်ရင်တည်နေမှာတိတ်ထူထန်နေပြီးကျန်မင်္ဂလာပင်လယ်မှာတည်ရင်နေငယ်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပြင်မှာလှရင်တည်နေရှိပါမယ်လှရင်မြင်မှာမြမကန်ဝရတဲ့ရှောင်းနေကန်လွန်ပင်လယ်ပြင်တို့မှာလေးပင်မှာရှစ်ပင်ခန့်ရှိနိုင်ပါတယ်နောက်ပြန်မွေးတဲ့စိန်ထိခံမဲ့စိန်အနေနဲ့ကတော့ရှမ်းပြည်နယ်ရှေ့ပိုင်းမှာနေရာနှံပြန်ရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစစ်စိမ်နေကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးကရင်ပြည်နယ်ဝင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကကြာမိုးထစ်ဆုံရွာပြည်ရခိုင်ပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းအေရဝေတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာတည်ရင်တည်တည်ဖြစ်တော်မှာမိန်မြေပြော်နဲ့ဤတဝရအတွက်မြေပြေမွေးတဲ့စိန်ဒီမိုးလေဝသအခြေအနေခံမဲ့ချက်ကတော့နေရာကကြာမိုးထစ်ဆုံရွာပါမယ်အနေဆုံးမှုချိန်မှာ18ဒီဂရီစင်တီဂရိတ်64ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နဲ့ဤတဝရအတွက်မြေပြေမွေးတဲ့စိန်ဒီမိုးလေဝသအခြေအနေခံမဲ့ချက်ကတော့တည်ရင်တည်တည်ဖြစ်တော်မှာမယ်အနေဆုံးမှုချိန်မှာ20ဒီဂရီစင်တီဂရိတ်68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နဲ့ဤတဝရအတွက်ရပြန်မွေးတဲ့စိန်ဒီမိုးလေဝသအခြေအနေခံမဲ့ချက်ကတော့နေရာကကြာမိုးထစ်ဆုံးရွာနိုင်ပါတယ်အနေဆုံးမှုချိန်မှာ16ဒီဂရီစင်တီဂရိတ်68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခံမဲ့ချက်ကတော့တပြည်လုံးမှာညမှုချိန်များအနည်းငယ်လျော့နေနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ညခရနိုင်ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုယ်စိတ်နှပြချမ်းသာကြပါစေရှင်